အေဒီတထောင်50ခုနှစ်မှာအနော်ရထတက်တွေကတလ၁ပင်းဒေတာမှာအတက်ဆွဲအနာယူပြီးတိုင်အားဖြစ်တင်းနေချိန်မှာဒွာယဝတီနိုင်ငံလူခေါ်တဲ့ထိုင်းနိုင်ငံတောင်ပိုင်းကိုတိုက်ခိုက်သိမ်းသွင်းသွားပြီးဖြစ်တဲ့ကမောဒီးယားကဂျွန်တက်တွေဟာပဲခူးမြေကိုလာရောက်တိုက်ခိုက်ကြပါတယ်ကျူးကျော်လာတဲ့ဂျွန်စစ်တီတွေဟာအင်အားကောင်းလာပြီးတော့တထုံမြို့မြောက်ဘက်ကနေပတ်ပြီးပဲခူးဒေတာကိုလာရောက်တိုက်ခိုက်
တွက်ကြောင့်ဒလကျပ်ပင်မှာရောက်နေတဲ့အနော်ရထားတက်တွေကိုအကူအညီတောင်းပါတယ်။အကူအညီပို့တဲ့တက်တွေကိုကြံစစ်သားငထွေးယူငလုံးလက်ဖဲညောင်ဦးပီးဆိုတဲ့ပုဂံခစ်သူရဲကောင်း၄ဦးကခေါင်းဆောင်ပါတယ်။မြင်းတက်ကိုအများဆုံးအသုံးပြုပြီးရန်သူထက်ပိုမိုလင်းမြန်စွာလှုပ်ရှားပြောင်းရွှေ့ပြီးဂျွန်းစစ်တီတွေကို၄အုပ်စုခွဲပစ်ပြီးတော့လျှက်တပြတ်တိုက်ခိုက်အောင်နိုင်ခဲ့ပါတယ်။ဂျွန်းစစ်တီတွေအသေးများပြီးဂျွန်းတောက်ပန်းများစွာကိုဖမ်းမိပါတယ်။ဟန်သာဝရီမွန်နဲ့အနော်ရထာတို့မဟာမိတ်ကောင်းနေဖြစ်သွားပါတယ်။ဓမ္မဇေဒီလို့ခေါ်တဲ့ရာမာဓိပတိရဲ့ကလျာဏီကြောက်စာမှာယခုကွန်းချံကုန်းမြို့နယ်မြောက်ပိုင်းပင်လယ်ကန်းဆက်ဒေသမှာဂျွန်းကျောင်းနဲ့ဂျွန်းဈေးစုပြီးရှိခဲ့တယ်လို့ဆိုပါတယ်။ဟန်သာဝရီမွန်ဘရင်ကအနော်ရထာရဲ့စစ်ကူပေးမှုကိုဂျေဇူးတုတ်ပြန်တဲ့အနေနဲ့မိမိရဲ့သမီးတော်မင်းသမီးခင်ဦးကိုအနော်ရထာစီမှာစက်သက်လိုက်ပါတယ်။မောင်မင်းသမီးခင်ဦးဟာပကံနန်းတော်မှာအနော်ရထာမင်းကျန်စစ်သားမင်းတို့တိုင်အောင်အခြေချနေထိုင်ရပြီးဘရင်နဲ့တိုင်ပင်အကြံဉာဏ်ပေးပြီးတိုင်းပြည်ကိုဝိုင်းဝန်းအုပ်ချုပ်ပေးရတဲ့မိဖုရားအဖြစ်အရေးပါအရာရောက်ခဲ့ပါတယ်။ဒါကြောင့်မောင်မင်းသမီးခင်ဦးရဲ့လက္ခဏာမှာရက်ဝေးမြေချားမှာအခြေချအောင်မြင်ရတဲ့လက္ခဏာမျိုးရှိနိုင်ပါတယ်။ကောက်လန်းခီသို့မဟုတ်ရီလန်းခီနဲ့ခရီးသွားချင်းကိုပေါ်ပြတဲ့လမ်းကြောင်းတွေကိုလက်ဝါးပြင်ရဲ့နနေရာမှာတွေ့ရတတ်ပါတယ်။ပထမနေရာကတော့အသက်လမ်းကြောင်းကထွက်ပြီးအောက်ကိုထိုးဆင်းသွားတဲ့လမ်းကြောင်းတွေဖြစ်ပါတယ်။ဒုတိယနေရာကတော့လက်ဖနောက်နေရာတနင်းလာကျူးကုန်အောက်ပိုင်းမှာကန်လန့်ဖြတ်တွေ့ရတဲ့ထင်ရှားတဲ့လမ်းကြောင်းငယ်တွေပဲဖြစ်ပါတယ်။တချို့လက်ဝါးပြင်းနေမှာဆိုလက္ခဏာရှင်ကခရီးလွန်သွားတဲ့သူဖြစ်ပေမဲ့လည်းခရီးသွားလမ်းကြောင်းတွေဖြစ်ပေါ်နေခြင်းလုံးဝမတွေ့ရပါဘူး။အကယ်၍အသက်လမ်းကြောင်းရဲ့အဆုံးနားမှာခရီးသွားလမ်းကြောင်းဟာအသက်လမ်းကြောင်းထက်ပိုပြီးထင်ရှားပေါ်လွင်နေမှဆိုရင်လက္ခဏာရှင်ကမိမိရဲ့တိုင်းနိုင်ငံသို့မဟုတ်မွေးရမြေကိုစွန့်ခွာပြီးတခြားတနိုင်ငံသို့မဟုတ်တရက်တကြီးမှာအခြေချရတတ်ပါတယ်။မွန်မင်းသမီးခင်ဦးကလည်းတရက်တကြီးမှာအခြေချနေထိုင်သွားရတဲ့အတွက်သူ့ရဲ့လက္ခဏာမှာဒီလိုလမ်းကြောင်းတွေပါရှိနိုင်ပါတယ်။1569ခုနှစ်မှာဟန်သာဝတီနဲ့အယုဒ္ဓယာစစ်ပွဲမှာဟန်သာဝတီဘက်ကနိုင်ရရှိခဲ့ပါတယ်။ဟန်သာဝတီဘရင်ဘရင်နောင်မင်းတရားကြီးကဆင်ပြူတော်၄စီးတုတ်ပန်းဆွေငွေရတနာတွေကိုတည်ဆောင်ပြီးပြန်လာခဲ့ပါတယ်။တဲဆောင်လာတဲ့တုတ်ပန်းတွေထဲမှာအယုဒ္ဓယာဘုရင်နဲ့အသက်18နှစ်အရွယ်သာရှိသေးတဲ့အယုဒ္ဓယာဘုရင်ရဲ့အမတော်စုပန်ကလျာလည်းပါဝင်ပါတယ်။အာမခံဖြစ်လိုက်ပါလာရခြင်းဖြစ်ပါတယ်။ဘုရင်နောင်ကစုပန်ကလျာကိုကမ္ဘောဇတာဒီနန်းတော်ထဲမှာကိုပိုင်နန်းဆောင်နဲ့နေစေပြီးမိဖုရားမြောက်ပါတယ်။မဟေတီဘွဲ့သူကိုချီးမြှင့်ခံရပြီးသမီးတော်မယ်ထွေးကိုပွားမြင်ခဲ့ပါတယ်။တုတ်ပန်းဖြစ်ခေါ်ဆောင်လာတဲ့အယုဒ္ဓယာဘုရင်ကိုလည်းတားတော်အရင်လိုပဲကြွေမွေးဆောက်ရှောက်ပါတယ်။ဘရင်နောင်မင်းတရားကြီးနိုင်ရွာဆံပြီးတဲ့နောက်မှာထီးနန်းဆက်ခံတဲ့တားတော်နန္ဒဘရင်လက်ထက်မှာအယုဒ္ဓယာဘရင်ကအယုဒ္ဓယာကိုနောက်လိုက်နောက်ပါနေနဲ့ထွက်ပြေးသွားပါတယ်။ဒါကိုလိုက်ဖမ်းတဲ့အိရှိမင်းသားအဖွဲ့နဲ့ဘုရားသုံးစုမှာစင်စည်းချင်းထိုးဝဲဖြစ်ပွားခဲ့ပါတယ်။အိရှိမင်းသားကြာဆုံးကြောင်းတည်င်းကြရတဲ့နန္ဒဘရင်ကဒေါသဖြစ်ပြီးစုပန်ကလျာနဲ့သူ့ရဲ့သမီးတော်လေးကိုကွပ်မျက်လိုက်ပါတယ်။ဒါကြောင့်စုပန်ကလျာရဲ့လက္ခဏာမှာလည်းတရက်တကြီးမှာအခြေချနေထိုင်သွားရတဲ့ဒီလိုလမ်းကြောင်းမျိုးပါနိုင်ကြောင်းကိုခန့်မှန်းတင်ဆက်မျှဝေပေးလိုက်ရပါတယ်ခင်ဗျာ။